နောက်ကျော် okay I hear you been asking about me, where I've been and where I sleep. It's hard to find me if you really want to. Turns past that takes a cool sign. Same podcast, same old boots, trying to outrun the thought of you. Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Johnny K Channel လေးကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုဖိုင်လေးထဲမှာဆိုလို့ရှိရင်တော့ကျွန်တော်မရောက်တာကြာပြီဖြစ်တဲ့ဥပိန္ဒရာကိုတွားရောက်လက်ပတ်ခဲ့ရင်းနဲ့ဥပိန္ဒရာရဲ့တမိုင်းကြောင်းလေးနဲ့အတူစိတ်ဝင်စားတဲ့အချက်လက်လေးတွေကိုပြန်လည်မျှဝေပေးမှာပဲဖြစ်ပါတယ် You can't live in a town this small. You can change your mind but not your past. Every man just feels Hello everyone, welcome to my channel. In this video, I'm going to share my travel experience in Uprain Bridge. Uprain Bridge is the longest wooden bridge in the world and it is located in Myanmar. Do you know Myanmar? Myanmar is a country, it includes Southeast Asia and it is located near Thailand country. you can't live in a town this small. I moved on but not too far. Just down the road from who we are. You can change your hair, change your street, but you cannot run the memories. Nah, I ain't mad, I just laugh sometimes. ဒါကတော့ကျွန်တော်တို့တောင်မင်းကြီးရှိတဲ့ဘက်ကမြင်ကွင်းပဲဖြစ်ပါတယ်ဒီနေရာလေးကဆိုလို့ရှိရင်တော့မဲစရန်လန်းနဲ့နေပြီးတော့အခုမိတ်ဆွေတို့မြင်တွေ့နေရတဲ့နေရာဆိုလို့ရှိရင်တော့မဲစရန်လန်းပဲဖြစ်ပါတယ်ဟိုးတစ်ပင်အောင်မှာထိုင်နေကြရတွေကတော့အတွဲလေးတွေပဲဖြစ်ပါတယ် You can change my name in your phone. You can't live in a town this small. I moved on but not too far. Just down the road from who we are. You can change your hair, change your street, but you cannot run the memories. Nah, I ain't ဒါကတော့ကျွန်တော်တို့မဟာကန္နာယုံကျောင်းတိုင်းဘက်ကရှိတဲ့လေတံပန်စိန်နာကမြင်ကွင်းပဲဖြစ်ပါတယ်ဥပိန္ဒရာရဲ့အလားဆုံးမြင်ကွင်းကိုကြည့်ကျင်နေဆိုလို့ရှိရင်တော့ညနေခင်းနေမဝင်ခင်းအချိန်ကိုလာပြီးကြည့်တာအကောင်းဆုံးပဲဖြစ်ပါတယ်အဲ့တော့လေစိတ်ဖြစ်ပြီးတော့လေစိတ်ကလူတွေကလေစီးမလားလို့ခေါ်နေကြတဲ့မြင်ကွင်းပဲဖြစ်ပါတယ် I just laugh sometimes. How love can fade, but this town stays mine. They say small towns just don't forget. I guess you're right about that. You can change your mind, but not your past. Every mile just feels like moving fast. You can change my name in your phone. You can't. ဥပိန္ဒရာကိုလာပြီးတော့အလားဆုံးချိန်ဒီမှာဓာတ်ပုံရိုက်ချင်တဲ့ဗီဒီယိုရိုက်ချင်တယ်ဆိုလို့ရှိရင်တော့အခုဒီမဲစရန်ဘက်ရှိတဲ့ကန္နာယုံဘက်ကျန်ရှိတဲ့ဘက်ကအကောင်းဆုံးပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အခုလိုပဲကားတွေနဲ့အတူကျွန်တော်တို့ local people တွေတော်တော်များများလာပြီးတော့ဓာတ်ပုံတွေဗီဒီယိုတွေရိုက်ကြတာကိုအခုလိုပဲတွေ့မြင်အမှာပဲဖြစ်ပါတယ်ဥပိန္ဒရာမှာဓာတ်ပုံရိုက်ဖို့လို့အကောင်းဆုံးချိန်ဟာဆိုလို့ရှိရင်တော့မနက်ခင်းနေထွက်မလာခင်အချိန်နဲ့ညနေခင်းနေမဝင်ခင်ဆန်းဆက်အချိန်တွေပဲဖြစ်ပါတယ် So done the anthem. Get through the chain. Fed on the silence. Talk to ဘာကြော်တဲ့ကျွန်တော်တို့ရဲ့ဒီဥပိန္ဒရာကြီးရဲ့သမိုင်းဆိုင်ရာအချက်လက်တွေကိုတော့ကျွန်တော်ဒီဗီဒီယိုထဲမှာစိတ်ဝင်စားစရာအချက်လက်တွေနဲ့တူပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒီဥပိန္ဒရာကြီးဟာဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာတက္ကသိုလ်1917ခုနှစ်ခရစ်နှစ်တက္ကသိုလ်နဲ့ဆိုလို့ရှိရင်တော့1849 1850ဝန်းကျင်လောက်မှာမြို့ဝန်ပိုင်ဆက်နဲ့စရေးဥပိန္တို့ကတည်ဆောက်ခဲ့တာပဲဖြစ်ပါတယ်။ အဲ့ဒီချိန်တုန်းကမြမထီနန်းကိုစိုးစံနေခဲ့တဲ့ပကံမင်းဟာဆိုလို့ရှိရင်တိုင်းရေးပြည်ရာနဲ့အုပ်ချုပ်ရေးရာဘိုင်းတွေကိုစိတ်ဝင်စားပဲနဲ့အပျော်ပါးနဲ့ကြက်တိုက်ငတ်တိုက်တာတွေကိုပဲစိတ်ဝင်စားနေခဲ့တာပဲဖြစ်ပါတယ်။ ပကံမင်းဟာဆိုလို့ရှိရင်တိုင်းပြည်ရဲ့အရေးကိုစိတ်ဝင်စားပဲနဲ့လိလိရှုထားတဲ့အခါမှာဆိုလို့ရှိရင်တော့နန်းတော်နဲ့နန်းတွင်းထဲမှာအာဏာလူပွဲတွေလက်ပေးလက်ယူမှုတွေစတင်ကြီးထွားလာတော့တာပဲဖြစ်ပါတယ်အဲ့ဒီချိန်မှာဆိုလို့ရှိရင်
ပကံမင်းရဲ့ယုံကြည်မှုကိုအပြည့်အဝရရှိထားတဲ့လူတစ်ယောက်ရှိတာပဲဖြစ်ပါတယ်အဲ့ဒီလူဟာဆိုလို့ရှိရင်တော့အခုမျိုးဝင်မင်းလို့ခေါ်တဲ့ပိုင်ဆက်ပဲဖြစ်ပါတယ်မျိုးဝင်ပိုင်ဆက်ဟာဆိုလို့ရှိရင်တော့အစ္စလမ်ဘာသာဝင်ကဗျာတူဖြစ်ပြီးတော့ဉာဏ်အရန်ကောင်းတယ်လို့လူကြီးတွေရဲ့အထာကိုအရန်နဲ့တဲ့သူပဲဖြစ်ပါတယ်။ပကံမင်းဟာဆိုလို့ရှိရင်အုတ်ချုပ်ရေးအားလုံးကိုပိုင်ဆက်ရဲ့လက်ထဲကိုအာနာကုံအပ်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့အမရပူရာမျိုးသူမျိုးသားတွေတဲ့ငရေကန်းတစ်ခုဟာစတင်ဖွင့်လှစ်လိုက်တယ်လို့ဖြစ်သွားခဲ့တော့တာပဲဖြစ်ပါတယ်။မျိုးဝင်ပိုင်းဆက်မှာဆိုလို့ရှိရင်တော့သူရန်ယုံကြည်အားကိုးရတဲ့ညာလက်ယုံစီးတူးရှိပြီးတော့အဲ့ဒီစီးရဲ့နာမည်ဟာဆိုလို့ရှိရင်တော့အခုကျွန်တော်တို့ဥပိန်လို့ခေါ်တဲ့မျိုးစီးငပိန်ပဲဖြစ်ပါတယ်မျိုးစီးငပိန်ဟာဆိုလို့ရှိရင်အုတ်ချွေပိုင်းဆိုင်ရာမှာရောငွေကြေးပိုင်းဆိုင်ရာမှာပါအရန်စိစက်တာဖြစ်တဲ့အတွက်ကြောင့်မို့လို့မျိုးဝင်ပိုင်းဆက်ကအရန်အားကိုးရတာပဲဖြစ်ပါတယ်ဘိုင်းဆက်နဲ့မျိုးစေးငပိန်တို့ဟာဆိုလို့ရှိရင်ပကံမင်းပေးထားခဲ့တဲ့အာဏာတွေကိုတလွဲအသုံးချပြီးတော့မျိုးသူမျိုးသားတွေပေါ်နှိပ်စက်တာမတရားဆက်ကြီးကောက်တာပါဝင်ထောင်ချတာတွေကိုရဲရဲတင်းတင်းပြုလုပ်လာခဲ့တော့တာပဲဖြစ်ပါတယ်။အာဏာကိုကျိုးအတွက်လွဲသုံးစားအသုံးချခဲ့တဲ့ဘိုင်းဆက်နဲ့မျိုးစေးမောင်ပိန်တို့ဟာဆိုလို့ရှိရင်တော့ကာလာတိုတွင်းမှာပစ္စည်းဥစ္စာတော်တော်များများကိုစုဆောင်းနိုင်ခဲ့တော့တာပဲဖြစ်ပါတယ်။ဘိုင်ဆက်နဲ့မျိုးစေးမောင်ပိန်တို့ရဲ့မတရားအနိုင်ကျင့်မှုတွေကိုခန်းစားနေခဲ့ရတဲ့ပြည်သူလူထုတွေဟာဆိုလို့ရှိရင်တော့သူတို့ရဲ့နာကျင်မှုနဲ့မုန်းတီးမှုတွေဟာမီးတောင်ပေါ်မှာပောက်ကွဲလူနီးပါးခြေနေကိုရောက်လာတော့တာပဲဖြစ်ပါတယ်။ဒီခြေနေကိုရိပ်မိတဲ့မျိုးစေးဥပိန်ဟာဆိုလို့ရှိရင်ပြည်သူလူထုရဲ့အမြင်နဲ့သူတို့ရဲ့မကောင်းမှုတွေကိုဖုံးကွယ်ဖို့လို့အတွက်ကောင်းမှုကုသိုလ်တစ်ခုလုပ်မယ်ဆိုပြီးတော့ဉာဏ်စင်ကဆုံးဖြတ်ချက်တစ်ခုကိုပြုလုပ်လိုက်တော့တာပဲဖြစ်ပါတယ်။အဲ့ဒါကတော့ရေကြီးတဲ့ချိန်တိုင်းမှာသွာလာရခက်ခဲ့တဲ့အခုဒီတောင်တမန်အင်းကြီးကိုဖြတ်ပြီးတော့တရားကြီးတစ်စင်းတီဆောက်မယ်ဆိုတဲ့စိတ်ကူးပဲဖြစ်ပါတယ်ဒီဥပိန်တရားတီဆောက်မဲ့ကုန်ကြစိတ်တွေကိုလည်းသူတို့နှစ်ဦးပြည်သူတွေစီကနေပြီးတော့မတရားရယူထားတဲ့ငွေကြေးပါဝင်အင်းဝနန်းတော်ဟောင်းကိုဖျက်သိမ်းတော့ကကျွန်းတိုင်လုံးနေနဲ့ပဲတီဆောက်ခဲ့တာပဲဖြစ်ပါတယ်အဲ့ဒီခေတ်ကာလတုန်းကဆိုလို့ရှိရင်မျိုးစေးဥပိန်ဟာအင်ဂျင်နီယာမဟုတ်ပေမဲ့လည်းတဘာဝဘေးဒဏ်ကိုခံနိုင်မဲ့ထူးထူးခြားခြားအခုလိုဘီတုကဒီဇိုင်းကိုထုတ်နိုင်ခဲ့တာပဲဖြစ်ပါတယ်။စဆောက်တုန်းကဆိုလို့ရှိရင်ဒီဥပိန်တရားဟာဇောင်းနှန်းလေးခုအပါအဝင်ရှိပြီးတော့စုစုပေါင်းအလျာ3969ပေရှိလျားတာပဲဖြစ်ပါတယ်။ကီလိုမီတာနဲ့ဆိုလို့ရှိရင်တော့ 1.2 ကီလိုမီတာအထိရှိလျားတာပဲဖြစ်ပါတယ်။ဒီဥပိန်တရားကြီးမှာဆိုလို့ရှိရင်ထူးခြားတဲ့အချက်၃ချက်ရှိနေပြီးတော့နံပါတ်1ကဒီဥပိန်တရားရဲ့ဘီတုကဒီဇိုင်းပဲဖြစ်ပါတယ်။တရားကိုတက်မဆောက်ဘဲနဲ့မြင်းငွေပုံစံဆောက်ထားတာဆိုလို့ရှိရင်ရေလိုင်းတန်နဲ့လေလိုင်းတန်ကိုခံနိုင်အောင်လို့ကိုတက်ကိုအဲ့လိုဒီဇိုင်းနဲ့ဆောက်လုပ်ထားတာပဲဖြစ်ပါတယ်။နံပါတ်2ထူးခြားချက်ဟာဆိုလို့ရှိရင်တော့ဒီဥပိန်တရားကြီးကိုစောက်တဲ့အခါမှာဆိုလို့ရှိရင်တန်ချောင်းကိုလုံးဝမတုံ့ဘဲနဲ့တက်သားချင်းချင်းပဲဆွတ်ပြီးတော့တိဆောက်ခဲ့တာပဲဖြစ်ပါတယ်။တတိယထူးခြားချက်ဟာဆိုလို့ရှိရင်တော့ဒီဥပိန်တရားကြီးကိုအဲ့ဒီတိဆောက်စဉ်ခါလာတော့ကကျွန်းနိုင်ပေါင်းအလုံးရေ1086လုံးတိတိအသုံးပြုခဲ့ပြီးတော့
လူတွေနားနေဖို့လို့အတွက်နားနေဆောင်၄ခုကိုအချိုးကျကျတိစောက်ခဲ့တာပဲဖြစ်ပါတယ်ဒီတရားကြီးပြီးစီးသွားတဲ့အခါမှာဆိုလို့ရှိရင်တော့မြို့သူမြို့သားတွေပြည်သူပြည်သားတွေဟာဒီတရားကြီးကိုဖျက်ပြီးတော့သွားလာရတဲ့အခါမှာတော်တော်လေးကိုအဆင်ပြေခဲ့တာဖြစ်တဲ့အတွက်ကြောင့်မို့လို့မြို့စည်းဥပိန်ကိုချီကျူးထောမနာပြုခဲ့ပြီးတော့ဥပိန်တရားလို့အမည်တင်စေခဲ့တာပဲဖြစ်ပါတယ်Okay. Okay. 1, 2, 3. ဒါပေမဲ့လည်းကုသိုလ်ပြတရားဆောင်တဲ့တင်သူတို့ပြုလုပ်ခဲ့တဲ့မတရားမှုတွေအကုသိုလ်တွေဟာဖုံးကွယ်လို့မရခဲ့တာပဲဖြစ်ပါတယ်။ဘိုင်းဆက်နဲ့ဥပိန်တို့ရဲ့ဗိုလ်ချဆုံးမမှုတွေမတရားမှုတွေဟာဆိုလို့ရှိရင်ပြည်သူလူထုကတကယ်အထောက်အထားပြည့်စုံတဲ့အတူပကံမင်းစီကိုတိုင်ကြားခဲ့တဲ့အခါမှာဆိုလို့ရှိရင်တော့အမှန်တရားဟာပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်။အမှန်တရားပေါ်ပေါက်လာတဲ့အခါမှာဆိုလို့ရှိရင်တော့ပကံမင်းဟာအလွန်မင်းဒေါသထွက်ပြီးတော့နှစ်ဦးစလုံးကိုတည်တံပေးခဲ့တာပဲဖြစ်ပါတယ်။သူတို့နှစ်ဦးစလုံးဟာဆိုလို့ရှိရင်လူဆိုးအာဏာရှင်တွေအဖြစ်နဲ့ဏီကုန်းချုပ်ကွန်မြတ်ခံခဲ့ရပေမဲ့လေသူတို့ရဲ့အချမ်းစီကနေပေါ်ပေါက်လာခဲ့တဲ့ဥပိန်တရားကြီးဟာဆိုလို့ရှိရင်တော့ယနေ့ထိတိုင်ပဲမြမကုံဆောင်ကဘာကျော်ရှေးဟောင်းအမွေနဲ့တစ်ခုဖြစ်တည်ရှိနေသေးပဲဖြစ်ပါတယ်။ I'm now going to talk about the summary of Ubain Bridge history. The history began around 1849 during the region of King Bagan. The king was notorious for ignoring state affairs, preferring court-fighting and palace amusement instead. This power began gave rise to an ambitious man named Bainset, an influential official who became the governor of Amarapura. With the king's blind trust, Bainset seized absolute control, turning the city into a living nightmare for its citizens through extortion, wrongful imprisonment, and brutal oppression. For Bainset, it was his brilliant chief clerk Maupay, later known as Upay. Together, these amazed immense war through corruption, however, as public reached near a boiling point. Upay realized they need a massive public relation destruction to save their reputation. His solution, built a massive bridge across Tandama Lake so local villagers could easily cross during the flood season. To fund it, he recycled massive steel pillars from there abandoned in one. Upay was known for an engineer, but his design was a stroke of genius, stretching 3,967 feet with 1,086 original teeth pillar. The bridge holds three architecture secrets. Number 1, the calf. It was that blade stride. The safety cut was calculated to resist strong wind and wind current. Second, no nails. The entire original structure was joined using traditional interlocking wooden joint. Not a single iron nail was used. 3. The pavilion. But a bridge built on charity could not was await a lifetime of sin. Eventually, a mountain of evident detailing Bainset and Ubain atrocity reached King Bagan. Furious, the king ordered their immediate execution at the Lulin Church cemetery outside the city. This ultimate irony of history is a landmark born out of corruption and political survives to begin a symbol of peace and Myanmar cultural pride. The next time you walk across this ancient teeth plank, you will remember the dark history beneath your feet. If you enjoyed this historical deep dive,
Don't forget to like, share and subscribe for more and true story from the past. Thank you for watching.